ကျမတို့မြန်မာအမျိုးသမီးတွေဟာဆိုပြတဲ့အသားရည်အတွက်သဘာဝတရားကိုပဲယုံကြည်အားထားခဲ့ကြပါတယ်။အမန်နိုညာလေးအစီကအရေးအကြောင်းတွေနဲ့အိတ်တွေကိုဖယ်ရှားပြီးအသားရည်ဆိုပြလှပဖို့ပြုလုပ်ပေးပါလိမ့်မယ်။ဒီတော့နေနဲ့တလားကတဲ့ဝင်စီးတဲ့ကောင်ကသူ့ကိုမိပြီးတော့အန်းနဲ့ပန်းရော်တီးတဲ့ချရတယ်။အဲဒီအင်းလေးဆိုတာချရပါတော့။အခုလိုပြောပြတဲ့သူကကိုဗစ်ကူးစက်ခံရပြီးပြန်ကောင်းလာတဲ့ပြည်မျိုးကမေးစစ်ဆရာဝန်ကြီးဒေါ်မြင့်မြင့်စိန်ပါသူဟာနိုင်ငံရေးမျိုးရိုးရှိတဲ့တန်ခိုင်းခံနေကြီးပြင်းလာခဲ့သူပါကွန်မြူနစ်ပါတီဝင်မိဘနှစ်ပါးကမွေးဖွားလာပြီးနိုင်ငံရေးအသည့်စိတ်ဆော်မှုနဲ့အတူမဟုတ်မခံစိတ်နဲ့ပြည်သူ့ကျန်းမာရေးအတွက်အတိုက်ခံပြုရင်းလူသိများလာသူဖြစ်ပါတယ်သူဟာဒလားဦးထွန်းစိန်လို့လူသိများတဲ့ဒေါ်လာရေးသမားတဦးရဲ့သမီးလေးဖြစ်ပါတယ်ဒီဆောင်ရွက်ပေးတဲ့လူတွေကိုကောင်းကောင်းခံတယ်အဲ့ဒါကတော့ဒေါ်လာရေးကောင်းစီတကယ်ကမဖြစ်တာပေါ့လို့ပြီးရဲ့တုတ်ကဲ့လူတွေဖိုင်အဲ့ဒီမှာလည်းသူတို့ထွက်ပြေးကြတပီးရဲ့ခါကြတော့စနေနေ့ပြန်ဖိုင်တော့ပေါ့နော်ပြန်ဖိုင်တော့ခဲဖောင်းဖောင်းကျိုးတယ်ဖောင်းကျိုးပြီးတော့မှမပြေးနိုင်တော့မှသူကမိသွားတာပေါ့လေစစ်စစ်ထားမှကြရဲပြန်လွတ်ပြီးလဲလို့တခါပုံမှန်ကနေလို့ပြန်ဖိုင်တယ်ပြန်ဖိုင်တဲ့ခါကြတော့အဲ့ဒီဒုတိယပြန်ဖိုင်တဲ့အချိန်မှာတော့ဟိုဟာအမေနဲ့သူတို့ဖမ်းမိရပေါ့လေအမေလည်းယူကြည့်တော့တော်မြင့်မြင့်စင်ရဲ့ဖခင်ဒလာဦးထွန်းစင်ဟာအင်္ဂလိပ်ခေတ်ကလမ်းမတော်မျိုးမှာအမတ်နှစ်အထက်တန်းကျောင်းရဲ့ကျောင်းသားခေါဆောင်အဲ့ဒီနောက်သူဟာဒလာတမောချင်းလို့တမခေါဆောင်အနေနဲ့နိုင်ငံရေးလှုပ်ရှားမှုတွေလုပ်ခဲ့ပါတယ်နောက်ပိုင်းမှာဒလာဦးထွန်းစင်ဟာဗမာလူလိုက်တက်မတော်တွေဝင်ရောက်ခဲ့ပြီးတော်လိုင်းရေးလုပ်ခဲ့ပြန်ပါတယ်သူဟာဗမာလူလိုက်တက်မတော်တွေမှာဘုံဘူးအဆင့်ထိတောင်ဝင်တွေထမ်းဆောင်ခဲ့ပေမဲ့1948ခုနှစ်မှာတော့ဗမာပြည်ကွန်မြူနစ်ပါတီတဲ့ဝင်ပြီးဒေါ့ခိုသွားခဲ့သူဖြစ်ပါတယ်ဒေါ့ခိုချိန်မှာတော့သူဟာဇနီးဖြစ်သူတော်မြင့်ကြည်ခေါ်ဒေါခင်တင့်လဲလိုက်ပါသွားခဲ့တာပါအဲကိုဘုံကျောင်းကိုရဲ့အစီအစဉ်ပေါ်လာတာပေါ့။98မှာပါသွားတယ်။နောက်တစ်ချိန်နဲ့ပါတီရဲ့လို့ဆိုရဲကျွန်မအဲ့ဒါတော့တရားမလို့နေ။ပြီးတော့တကယ်လွတ်တာကတော့ကဲ1992ခုနှစ်ဖေဖော်ဝါရီလလို့ထင်ပါအဲဒီဝါရီလမှာလက်ဆိုင်အနာရည်ပြီးတော့ပေါ့နော်ဆိုင်ကင်ဆာပြောင်းသွားတယ်ပေါ့။အဲ့ဒါ6လကြာပြီးအောင်မဆုံးသွားတယ်။အဲ့ဒီချိန်မှာကျွန်မအသက်10နှစ်ဖခင်မရှိတော့တဲ့အတွက်ဒေါ်မြင့်မြင့်ဆိုင်ဟာငယ်စဉ်ဘဝကိုမိခင်ဖြစ်သူနဲ့သာကြီးပင်းခဲ့ရပါတယ်မိခင်ဖြစ်သူကဇယောင်းရှာကျွေးရင်ဒေါ်မြင့်မြင့်ဆိုင်ကိုကြောင်းထားပေးခဲ့ပါတယ်နောက်ပိုင်းအတန်းကြီးလာတဲ့ခါမှာတော့ဒေါ်မြင့်မြင့်ဆိုင်ဟာကြောင်းအားတဲ့အချိန်တွေမှာသတင်းစာပို့တဲ့အလုပ်ကိုဝင်လုပ်ရင်းကြောင်းတက်ဖို့ရုန်းကန်ခဲ့ရပါတယ်ဝါညာမပါရင်ဟာမလုပ်ရဘူးဝါညာပါသည့်တိုင်အောင်လို့ねအချိုးမြတ်နဲ့လုပ်တဲ့ဟာမျိုးချက်ပေါ့နော်လူလူကိုအချိုးပြုနိုင်တဲ့ဟာကိုပဲလုပ်စီခြင်းနဲ့ဆိုတော့အဲ့ဒီကာလာခရရကပြောတယ်ဆိုတော့သူရွေးချယ်ပေးရတော့ကျွန်တော်ကတော့ပြောစာဆရာဝန်ရဲ့နိုင်စင်ရဲ့ရဲ့ခါကြတော့ဒီ education ရဲ့ပေါ့နော်အဲဒီကြောင်းဆရာရဲ့အဲဒီလုံးကိုလုံးလုံးနိုင်ကောင်းနေပေါ့အဲရောက်လုံးမယ်ဆိုလို့ရှိရင်တတိယတော့ဖြစ်မှာမဟုတ်ဘူးဒါပေမဲ့လို့အားလုံးရှိနေမဲ့လည်းခင်ဗျာလုံးလုံးရောက်ပေါ့ရသွားနေတယ်ဒီလိုဆောင်းဆောင်ဒီလိုပြန်ဆောင်းဆောင်ပါလေဆိုရအောင်သူတို့ရဲ့ဟန်ဒီဇဘောဒီယာလီပါတဲ့ဟာနဲ့ကျမတို့ဆိုကြဒီလိုနဲ့ဒေါ်မြင့်မြင့်ဆိုင်ဟာရန်ကုန်စစ်တပ်ကတူတက်မှာစီးပညာတရားနိုင်ခဲ့ပြီး1986ခုနှစ်မှာဘွဲ့ရရှိခဲ့ပါတယ်သူဘွဲ့ရပြီးနှစ်နှစ်အကြာမှာရှစ်လေးလုံးအရေးခင်းကိုရန်ကုန်စစ်ရုံးကြီးဆန္ဒပြပွဲတွေစစ်တပ်ကတူတက်ဆန္ဒပြပွဲတွေကနေပါဝင်ပြီးစစ်အစိုးရကိုဆန့်ကျင်ခဲ့ပါတယ်88မှာကျမတို့ကအရေးခင်းကိုကြုံပါတယ်ဘွဲ့ရပြီးပြီးချင်းပေါ့နော်အဲဒီအချိန်မှာအစိုးရလုံးရှိသေးဘူးကျမအပြင်စီကံပဲထိုင်နေပေါ့နော်အဲ့လိုထိုင်နေကြတဲ့အမှ88ရေးခင်းတဲ့တွေ့ကြုံနေကြုံပြီးရခါမှာကျမတို့လည်းခေတ်ရတောင်းဆိုချက်အတိုင်းပဲကျမတို့ပါပါတယ်88ရေးခင်းကာလတုန်းကဒေါ်မြင့်မြင့်ဆိုင်ဟာအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနစာသုံးလုံးကဝန်ထမ်းတအုပ်နဲ့အိမ်တော်ကြကားစားပဲရှိပါသေးတယ်အရေးခင်းမှာဒေါ်မြင့်မြင့်ဆိုင်ရဲ့နိုင်ငံရေးလှုပ်ရှားမှုကြောင့်သူ့အမျိုးသားဟာအစိုးရဝန်ထမ်းအဖြစ်ကနေထုတ်ပယ်ခံလိုက်ရတယ်လို့သူတို့အိမ်တော်ကြီးလည်းပြိုကွဲသွားခဲ့ပါတယ်အရေးခင်းပြီးသွားချိန်မှာတော့ဒေါ်မြင့်မြင့်ဆိုင်ဟာအစိုးရစေးုံတွေမှာတာဝန်ထမ်းဆောင်ရင်းဘွဲ့လုံးပညာသင်ခဲ့ပါတယ်။2000ပြည့်နှစ်မှာတော့သူဟာမေးစေးဘွဲ့လုံးကိုရရှိခဲ့ပါတယ်။မေးစေးဆရာဝန်ကြီးအနေနဲ့နှစ်ပေါင်းများစွာတာဝန်ထမ်းဆောင်ခဲ့ပြီးလက်ရှိမှာလည်းပြည်မှုမှာတာဝန်ထမ်းဆောင်နေချိန်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူလူနာအမတ်18ကိုအသက်ရှူပိုက်ထည့်ပြီးအသက်ကယ်ဖို့ကြိုးစားရင်းသူကိုယ်တိုင်ရောဂါပိုးကူးစက်ခံခဲ့ရပါတယ်။ဒီလူကတော်တော်ပြင်းထန်တဲ့လူနာမျိုး။အဲ့တော့ထည့်မယ်ဆိုရင်ကျမတို့ကစိုးစိုးကြီးထည့်မယ်လား။ပိုက်ကိုတိတ်မစိုးခင်မှာထည့်မလား။ဒါမှမဟုတ်လို့ရှိရင်လည်းလုံးဝမထည့်တော့ဘူးလားဆိုတော့ဒါမျိုးလေးတွေကကြတော့ဟိုအထက်ကလူရတော့သူတို့ရဲ့စာအုပ်ကြီးတန်းဂိုင်လန်းကြီးညှိကြတယ်ပေါ့
ထဲရပြီဆိုတဲ့အဆင်ရောက်ပြီဆိုတဲ့ကတော့ဒီလူကအောက်ကမကောင်းဘူးဆိုတော့အောက်ကမကောင်းတဲ့အပြင်မှာကိုယ်ထပ်မကြည့်အောင် safety first နေနဲ့ကျမတို့ဘာမှမရှိယောဂကုသခံရပြီနောက်ပိုင်းမှာတော့ဒေါ်မင်းမင်းဆိုင်ရာရန်ကုန်ကိုပါကီစေယုံမှာနှစ်လနီးပါးဆေးကုသမှုခံခဲ့ရပါတယ်ဆေးကုသမှုခံရနေချိန်မှာစေယုံရဲ့လိုအပ်ချက်ကျမရဲ့ဝန်ထမ်းတွေရဲ့လိုအပ်ချက်နဲ့အခက်အခဲတွေကိုလူသိရှင်းရှားထုတ်ဖော်ဝေဖန်နိုင်ခဲ့ပါတယ်အဲ့ဒါကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့ online ဆွေးနွေးပွဲမှာပါအဲ့ဒီဆွေးနွေးပွဲမှာကျမယုံကြည်ဌာနရဲ့လမ်းညွှန်ချက်တွေကရှင်းလင်းမှုမရှိတာကြောင့်အောက်ခြေမှာတာဝန်ထမ်းဆောင်နေရတဲ့ဆရာဝန်တွေအတွက်အခက်အခဲကြုံတွေ့နေရတာတွေစေယုံနဲ့ရုပ်ဝတ္ထုပစ္စည်းတွေထက်ကျွမ်းကျင်တဲ့ကျမရဲ့ဝန်ထမ်းတွေလိုအပ်နေတဲ့အကြောင်းတွေကိုဒေါက်ဆန်းစုကြည်ကိုတင်ပြပြောဆိုခဲ့ပါတယ်ရုပ်ဝတ္ထုပိုင်းဆိုင်ရာတွေထက်ကျမတို့အရန်ရည်ကြီးရတော့ကျမတို့ရဲ့မိသေးဆရာဝန်အများကြီး ICU staff အများဖြစ်ပါတယ်နောက်ပြီးတော့လေ့ကျင့်မှုတွေရှိပါတယ်ICU ကတပတ်နှစ်ပတ်နဲ့ training ပေးပြီးတော့အကုန်လုံးကိုစက်တီကိုရန်ကန်ကိုရပါအောင်ပါအဲ့လိုပဲလူနာကလည်းတပတ်နှစ်ပတ်နဲ့ကိုတောင်ပြောက်ပြီးမှောင်းနေမှာမဟုတ်ဘူးအဲ့လိုလူနာမျိုးတွေဖြစ်နေတဲ့အတွက်နောက်စက်တီကလည်းကုမ္ပဏီမျိုးစုံကလာပါတယ်ပုံစံအမျိုးမျိုးနဲ့ရှိပါတယ်စက်တီကို familiar လုပ်ဖို့လည်းအချိန်ကြီးအများကြီးလိုပါတကယ်တော့ဒေါ်မင်းမင်းဆိုင်အနေနဲ့အဲ့ဒီလိုဝေဖန်ထောက်ပြတာတွေကိုအခုမှလုပ်ခဲ့တာမဟုတ်ပါဘူးတူတောင်ဝင်ကြတဲ့စေယုံတိုင်းမှာမကြာခဏဆိုသလိုထုတ်ဖော်ဝေဖန်တာကြောင့်အထက်လူကြီးတွေရဲ့တတိပေးခြင်းကိုမကြာခဏခံရလေရှိသူဖြစ်ပါတယ်။ဒါ့အပြင်ဒေါ်စန်းသူကြီးကို2019ခုနှစ်တုန်းကလည်းဒေါ်မင်းမင်းစိန်တယောက်ကျမ်းမာရေးကဏ္ဍတိုးတက်ဖို့အတွက်တင်ပြခဲ့မှုပါတယ်။အဲဒီအချိန်မှာသူကလာတယ်။လာတော့ကျမနောက်ပိုင်းတောင်းလျှောက်လိုက်ပြောတာ။ချိန်မရောက်ပြောလို့ကိုနောက်ပိုင်းလိုက်ပြောလက်ကိုကန်ပြောပြောတာ။ဆရာဝန်နဲ့အလုံးဝင်ကိုထွက်တာရင်းများနေတယ်။ဘာနောက်ဖြစ်တယ်။ဝေါကလုတ်ပြရမနိုင်ဘူး။ဒီကလူကအရင်လိုအပ်တိုင်းညာနေသူကနားထောင်နေတော့တစ်ချက်တစ်ချက်လည်းပြန်နေရဘာဖြစ်လို့အဲ့လိုဖြစ်တာလဲဘာဖြစ်လို့အဲ့လိုဖြစ်တာလဲအဲ့လိုဉာဏ်နေအဲ့ဒီချိန်တုန်းကဒေါ်စန်းသူကြီးဟာပြည်မျိုးကလူလူနဲ့တွဲဆုံပွဲရှိနေတဲ့အတွက်ဒေါ်မင်းမင်းစိန်တယောက်မြမဆဆပြောခွင့်မရလိုက်ပါဘူးဒါကြောင့်သူဟာလူလူတွဲဆုံပွဲရှိရာပြည်မျိုးတော်ခန့်မှအထိလိုက်ပါပြောဆိုဖို့ကြိုးစားခဲ့ပါတယ်အခါမှကျမရဲ့စနစ် FOC ကလူလူကိုအကျိုးမပြုဘူးဆိုတာကိုဒေါ်စန်းသူကြီးကိုသူမကသိစေချင်ခဲ့တာပါဒါပေမဲ့အခွင့်အခါမကြုံလိုက်ရပါဘူးဒီ FOC စနစ်ကြီးကလုံးဝကျိုးမရှိပါဘူးအဲ့ဒါကိုဘလို့များစီစဉ်ဆောင်ရွက်ဖို့စစ်ကူးရှိပါတယ်လဲဆိုရင်မေးဖို့မေးပါလေဒါပေမဲ့အဲ့ဒါကိုသူမဖြစ်နိုင်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ဒီ FOC ကစံခံရေးကလုတ်သွားတယ်ဟာစံခံရေးကလုတ်သွားပြီးတော့မှ MND ကကင်ဆယ်လုပ်တယ်ဆိုရင်သူတို့မှမသိဘူးပေါ့နော်သူတို့ plan မရှိဘူးပေါ့ဆိုတော့ तू အဲ့ဒါကိုမဖြေချင်းမဖြေချင်းတဲ့အတွက်ကြောင့် तू ကကျမပေးမဖြေပါနဲ့ကိုပေးမဖြေပါနဲ့လေကျွန်မမိုက်ခရိုဖုန်းကင်ပြီးနေပြီအဲ့ရနေကျွန်မပြန်လှည့်ထွက်လာတာဆရာမကြီးဒေါ်မင်းမင်းစိန်ပြည်စည်းရုံကနေဝေဘာကြီးစည်းရုံကိုကုသမှုခံယူနေစဉ်အတွင်းကုသိုလ်စိတ်မေတ္တာစိတ်အကောင်းမြင်စိတ်တွေနဲ့မိမိလုပ်ခဲ့မှုတဲ့အရာများကအင်အားဖြစ်စေခဲ့တယ်လို့ဆိုပါတယ်စာဖက်ထားတချင်းနှောက်နှောက်လာယောဂလုံရင်းနဲ့သူ့ရဲ့စိတ်ကိုပြန်ကုသပြီးကိုရိုနာဗိုင်းရပ်စ်ကိုတွန်းလှန်ခဲ့ပါတယ်ဒါပြင်သူ့ကိုအဝေးတနေရာကနေကုသပေးနေသူတူရှိနေပါသေးတယ်သူကတော့အမေရိကန်နိုင်ငံမှာစေပညာရေးဆရာဘွဲ့လုံးပညာသင်ကြားနေတဲ့သူရဲ့တူဦးတီတော်သမီးလေးဖြစ်ပါတယ်အခုနောက်ပိုင်းမှာလာကျွန်မအဲရတိုင်းသားတို့ဒီဒေါက်တာတို့ ਨੇ နည်းနည်းအိပြောလာအိပြောလာတဲ့ဟာမှာမှပြန်ပြီးတော့အစာတွေပါလေဝင်လာတာပေါ့လေဆိုတော့အခုကတော့နည်းနည်းပိုကောင်းလာတယ်ဒါပေမဲ့ဘယ်လောက်ထိဒီထဲမှာချိသွားရဲဆိုတော့မသိဘူးပေါ့နော်ဥပဒေပြောရင်ကျွန်မကတ်တီလေးလွတ်လာတာကိုဗစ်ကနေကတ်တီလေးလွတ်လာတာဟိုတက်ရှူပိုက်မထည့်ဒီဟာခင်လေးတွေကျွန်မကြွေပြီးတော့ပြန်ပြီးတော့ရလာတော့တချက်ကပါလေကျမကမမြင်ဘူးသောလူများအကုန်တိုင်းတစ်ခါမှလည်းမသိဘူးတစ်ခါမှလည်းမမြင်ဘူးတဲ့လူအကုန်လုံးကအကုန်လုံးဆူတောင်းတယ်ကျမဘာမှလည်းမလုပ်ဘူးကျမအဲ့ဒါကတော့အခုမျက်ဝါးထင်ထင်တွေ့လိုက်တာအရင်တော့ကံကံရင်ကျိုးကိုယုံတယ်ဆိုတာထက်အခုလုံးဝမယုံပါဘူးကျမဒေါ်မင်းမင်းစိန်မကြခင်ပင်စင်ယူတော့မှာပါပင်စင်ယူတဲ့ခါမှာတော့ဒေါ်မင်းမင်းစိန်ဟာအိမ်တလုံးငှားနေစဉ်းစားနေပါတယ်အဲ့ဒီအိမ်မှာဒေါ်မင်းမင်းစိန်ဟာဆရာဝန်ဆရာမတွေကိုလာစားနေနေနဲ့အဆောင်ပြန်ငှားပါပါအိမ်မှာလာနေမဲ့ဆရာဝန်ဆရာမတွေအတွက်စီကံတစ်ခုကိုလည်းဒေါ်မင်းမင်းစိန်စဉ်းစားထားပါသေးတယ်။အဲတော့ဒီနေ့တလို့ငားမယ်။ဒီရှင်ကအဆောင်လေးပါလေးလုပ်မယ်။အဲ့ကြိုင်နေလို့ငားငားမယ်။လာစားနေနေလေးနဲ့ငားမယ်။ဒါပေမဲ့အိမ်မှာစီကံတစ်ခုရှိရပါလဲဆိုစာမတင်မနေရ။ဒေါ်မင်းမင်းစိန်ပင်စင်ယူဖို့နီးလာချိန်မှာပဲအစိုးရတစ်တခုရွေးချယ်မဲ့ရွေးကောက်ပွဲတစ်ခုကျင်းပဖို့ရှိနေပါတယ်။အဲ့ဒီရွေးကောက်ပွဲမှာဝင်ရောက်ရှင်းပြဖို့လက်ရှိအာဏာရပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ပြည်မျိုးနယ်ပါတီခေါင်းဆောင်တွေကအနေဒီကိုစလလောင်းအဖြစ်အရွေးချက်ခံပေးဖို့လာရောက်ကမ်းတမ်းနေတယ်လို့ဒေါ်မင်းမင်းစိန်ကဆိုပါတယ်။အန်ဒီကလိုနေရဆိုတော့တည်ရဒါပေမဲ့လို့ကျမမလုပ်တတ်ဘူးလို့ကျမနိုင်ငံကြီးကောင်းကောင်းမလုပ်တတ်ဘူး။ကျမကျမကြီးလည်းတည်ရကျမကြီးတော့အကုန်မတည်ဘူး။
နားမလည်ပဲနေနေလို့စော်ရည်ကိုထင်လို့ပါလို့ရှင်းပြောရလို့ရှင်နားမလည်ပဲနေနေလို့စော်ရည်ကိုပို့ပြီးတော့လူလူကိုစော်ရတာဆိုတော့ဝန်ထမ်းလောက်ကလည်းအားယူပြီးရင်စေယုံစေကန်းတွေမှာဝင်မလို့တော့ပဲပတ္တာဖောင်းပြီးဟက်ကဲအမိရှိတဲ့တူတငငချင်းဆရာဝန်ထမ်းတွေအတူတီထောင်ထားတဲ့အဖွဲ့အစည်းတစ်ခုကိုဆက်လက်လုပ်ကင်ပို့ယူရထားပါလေ အဲ့ဒီအဖွဲ့ကိုစစ်စွာလက်ထက်2500ခုနှစ်ကဖွဲ့ထားပြီးအကျိုးအမြတ်မယူပဲစေကူတာပင်နေတဲ့အဖွဲ့ဖြစ်တယ်လို့ဒေါ်မင်းမိတ်စိန်ကဆိုပါတယ်။သူကျမ်းမာရေးဝန်ထမ်းဘဝကလည်းအနာယူခဲ့ရင်လဲတက်နိုင်တဲ့မြပြည်သူလူထုကိုကျမ်းမာရေးဆောင်ရှောက်မှုတွေပေးနိုင်ဖို့အကောင်းဆုံးလုပ်ဆောင်သွားမယ်လို့သူကဆိုပါတယ်။I love my profession. ကျမဒီစေပညာရှင်နဲ့အလုပ်ကြီးပြရတဲ့အခက်အခဲတွေကိုလည်းကျမကတော့မရှိသေးကျမတပည့်ဝင်နေတာ မိုးခါရီတောက်တဲ့ထဲမှာမပါဘူး။နောက်ရေစီးကြောင်းပြောတဲ့ထဲမှာကျွန်မမပါဘူး။ကျွန်မရောက်တဲ့နေရာမှာကျွန်မအကုန်လုံးအတိတ်ဖောက်တာ။ဆိုတော့အခုလည်းဖောက်တယ်။ဒါပေမဲ့ကျွန်မထွက်သွားတဲ့အချိန်မှာပျက်စီးရင်ပျက်စီးသွားမှာပေါ့နော်။ဒါကတော့မတက်နဲ့နောက်လူနယ်ပဲဆိုင်။နောက် next generation နဲ့ပဲဆိုင်။ဒါပေမဲ့ကျွန်မအလုပ်ဒီကျွန်မရှိနေတဲ့အချိန်မှာကျွန်မအကောင်းဆုံးလုပ်မှာ။ဖြစ်တဲ့ဖြစ်တဲ့တောင်တုံးမယ်။အတိုက်ခံရှိပဲတုံးမယ်။ဒီလိုမျိုးတက်ကြွနဲ့ပညာတွေနဲ့စေနာရှိထားပြီးအနစ်နောက်ခံကအလုပ်လုပ်ကင်နေတဲ့ မေဆေးဆရာဝန်ကြီးဒေါ်မင်းမိတ်စိန်တို့ပုဂ္ဂိုလ်မျိုးဟာနောက်မျိုးဆက်တွေအတွက်အတူယူဆရာဖြစ်တယ်လို့အနာဂတ်မှာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာဖို့အတွက်နေပယ်အသီးသီးမှာဆရာဝန်ကြီးဒေါ်မင်းမိတ်စိန်တို့ပုဂ္ဂိုလ်မျိုးများစွာလိုအပ်နေပါတယ်ခင်ဗျာ။